မင်္ဂလာပါခင်ဗျာကျွန်တော်တို့တနင်္သာရီမြို့နယ်ပြည်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့အသိပညာပေးတောရှိုးဆွေးနွေးပွဲအစီအစဉ်ကပြန်လည်ကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မြို့နယ်စီမံသာယာရေးအဖွဲ့နဲ့ပူးပေါင်းပြီးမြို့အသားယာလှပတတ်ရှင်းစီရေးခေါင်းစဉ်လေးနဲ့တောရှိုးဆွေးနွေးပွဲအစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်မှာတနင်္သာရီမြို့နယ်စီမံသာယာရေးအဖွဲ့မှမှုဆောင်ရရှိဒေါ်ချိုးချိုးခန့်ကမြို့အသားယာဖို့လှပဖို့သရှင်နေဖို့နဲ့တည့်ရဖို့အတွက်မိဘပြည်သူများကပုံပန်းပါဝင်နိုင်ဖို့အတွက်အသိပညာပေးဆွေးနွေးပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါရှင်ကျမကတော့တင်းတင်းတိုင်းမြို့နယ်စီပင်သာရေးဖွဲ့အမှုဆောင်ရရှိဒေါ်ချွတ်ချွတ်ခန့်ဖြစ်ပါတယ်ရှင်ယနေ့ပြန်ကြိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနတော့ချွတ်အစည်းအဝေးမှာဆွေးနွေးခွင့်ရတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ကျမဆွေးနွေးမယ့်အကြောင်းအရာကတော့မြို့တန်ရာလှပတန်ရှင်တည့်ရစီသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းများဒေသခံများနှင့်ဝိုင်းဝန်းကြိုးပမ်းဆောင်ရွက်ရေးတို့ကိုတင်ပြသွားမှာဖြစ်ပါတယ်ရှင်။ကျမတို့ဤတနင်္သာရီမြို့ဟာတနင်္သာရီတိုင်းဒေသကြီးမြိတ်ခရိုင်တနင်္သာရီမြို့လေးဟာမြိတ်ကော့တောင်ပြည်တော်စုအဝေးပြေးလမ်းမကြီးနဘေးတနင်္သာရီညကန်းနဘေးတွင်ရေမြေတောတောင်ဆိတ်ဆန်းတဘာဝအလှတရားများဖြင့်ပဏာယနေသောတာယာလှပတဲ့မြို့ငယ်လေးတစ်မြို့ဖြစ်ပါတယ်ရှင်။တရားလှပတဲ့ကျမတို့ဤတနင်္သာရီမြို့လှပတန်ရှင်းတည့်ရက်စိန်လန်းဆိုပြတဲ့မြို့လေးတစ်မြို့ဖြစ်လာစဉ်ရဲ့အတွက်ပူပေါင်းဆောင်ရွက်ကြရာတွင်ကျမတို့မြို့ဤအဓိကကြားသည့်နေရာများဖြစ်သည့်ပြည်တော်စုလမ်းမကြီးတန်ရှင်းတရားစိန်လန်းဆိုပြရေးဘူချုပ်ကျေးရုပ်ပန်းပြန်တရားလှပရေးနှင့်စိန်လန်းဆိုပြရေးမြို့ဝင်ဆိုင်ပုတ်ငကားရုပ်တန်ရှင်းတရားလှပရေးမြို့ဝင်မုတ်ဦးလက်နှင့်ကန္နာလန်တရားလှပရေးမြို့ရင်းလမ်းများတန်ရှင်းတည့်ရက်စီရေးတို့ကိုအဓိကဦးစားပေးဆောင်ရွက်ရမှာဖြစ်ပါလေရှင်တင်ပြပါနေရာများကိုအဖွဲ့အစည်းပေါင်းစုံဖြင့်စုပေါင်းတန်ရှင်းများအပတ်စဉ်ဦးစားပေးနေရာများတက်မှတ်ရေးဌာနဆိုင်ရာဝန်ထမ်းများလူမှုရေးအဖွဲ့အစည်းများဒေသခံပြည်သူများနှင့်မြို့နယ်စီပင်သာရေးအဖွဲ့ဝန်ထမ်းများပူးပေါင်း၍စုပေါင်းတန်ရှင်းများဆောင်ရွက်ခြင်းယခုလိုပြန်ဆက်ဦးစီးဌာနနှင့်မြို့တန်ရှင်းတန်ရာရေးဆိုင်ရာအသိပညာပေးတော့ချ်ရှိုးအစီအစဉ်များဆင်ဆက်မပြတ်အစီအစဉ်တင်ဆက်ခြင်းစွန့်ပစ်အမှိုက်နှင့်ပတ်သက်၍အသိပညာပေးလက်ကမ်းစာဆောင်များဖြန့်ဝေခြင်းအမျိုးသားစည်းကမ်းအစစာတင်ကျောင်းမှအဆောင်ပုံးနှင့်အညီစည်းကမ်းတကျအမှိုက်စွန့်ပစ်ရေးစာတင်ကျောင်းများတွင်ပညာပေးဟောပြောဆောင်ရွက်ခြင်းမြို့ရင်းပလက်ဖောင်းများဖလာဝါပေါက်များမြို့ဝင်မုတ်ဦးဆိုင်ပုံများတက်လင်းနေစီရန်စစ်တုပ်ခြင်းပန်းများဖြင့်ဝေစာလှပစီခြင်းမြို့ရင်းလမ်းများတွင်အမှိုက်များစုပုံရင်းမရှိစေရန်မြို့တန်ရှင်၏အမှိုက်သိမ်းခလဲလုပ်ငန်းအားဆင်ဆက်မပြတ်ဆောင်ရွက်ခြင်းစသည့်မြို့တန်ရှင်၏လုပ်ငန်းများကိုကျမတို့တနင်္သာရီမြို့နယ်စီပင်သာရေးအဖွဲ့မှတိုင်းဒေသကြီးအစိုးရအဖွဲ့၏လက်ညှိုးမှုတနင်္သာရီတိုင်းဒေသကြီးစီပင်သာရေးအဖွဲ့၏ကြီးကြပ်ကိုကဲမှုသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့စည်းများဒေသခံများဝိုင်းဝန်းပူးပေါင်းဆောင်ရွက်ပြီးမြို့တရားလှပရေးကိုအစဉ်တစိုက်ဆောင်ရွက်သွားမှာဖြစ်ပါလေရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။အခုလိုသိပညာပေးလာရောက်ဆွေးနွေးပေးပါတော့အမှုဆောင်ရရှိဒေါ်ချွတ်ချွတ်ခန့်နဲ့မြို့နယ်စီပင်သာယာရေးအဖွဲ့ကိုအတူကျေးဇူးတင်ရှိပါကြောင်းမှတ်တမ်းတင်အပ်ပါတယ်ခင်ဗျာလာမီအပန်းများမှာလည်းအခုလိုသိပညာပေးဒေါ်ချွတ်စီစဉ်များကိုဆက်လက်တင်ဆက်ပေးမှာဖြစ်လို့ဝီလာတနင်္သာရီ page မှာစောင့်မျှော်ကြည့်ရှုအားပေးကြပါလို့ပြောကြားရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်